The Huawei P40 Series 5G. Break the boundaries of speed and distance. Even at night, you can discover stories within stories. Huawei P40 Series. မင်္ဂလာပါရှင်7 TV 7 PNU ရဲ့ဓာတ်ထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မထထိန်ရောင်းပါ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မီတာကပုံမိုကောက်ခံတယ်လို့တန်တရားရှိရင်ဝင်ကြီးယုံထိတိုင်ကြားနိုင်တယ်လို့ဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။လျှက်စက်မီတာကရေပုံမိုကောက်ခံတယ်လို့တန်တရားရှိရင်သက်ဆိုင်ရာမြို့နယ်ရုံးနယ်မှာစောရကတက်နိုင်ပြီးတော့ဖြည့်ရှင်းမပေးနိုင်ရင်ဝင်ကြီးယုံထိဆက်လက်ပြီးတော့တိုင်ကြားနိုင်တယ်လို့လျှက်စက်ဝင်ကြီးဌာနဒုတိယအမြင်ရန်တွင်ဝင်ဦးစိုးမြင့်ကပြောပါရစေ။ပြီးခဲ့တဲ့ဧပြီလမှာလျှက်စက်မီတာကပုံမှန်ထက်များပြားနေရဆိုပြီးတော့သုံးဆွဲသူတွေပြောနေတဲ့အချိန်မှာလျှက်စက်ဝန်ကြီးဌာနကသတင်းစာရှင်းလင်းပွဲကျင်းပပြီးတော့ပြောကြားလိုက်တာပါ COVID-19 ရောဂါကူးစက်မှုဖြစ်ပွားချိန်မှာအစိုးရကဧပြီလကုန်ထိလျှက်စက်150ယူနစ်အခမဲ့ပေးမယ်လို့ကြေညာထားပေမဲ့လျှက်စက်မီတာကတွေဟာပုံမှန်ထက်ပိုပြီးတော့ကျနေရလို့သုံးဆွဲသူတွေကပြောကြပါတယ်မြို့နယ်လျှက်စက်ရုံးနေမှာ complaint center တွေထားရှိပြီးတော့မဖြေရှင်းပေးရင်ဝန်ကြီးရုံးကိုတိုင်နိုင်တယ်လို့ထိထိရရအရေးယူပေးမယ်လို့လည်းဒုတိယအမြင့်ရန်အတွင်းဝင်ဦးစိုးမြင့်ကပြောပါရယ်လျှက်စက်မီတာကပို့ပြီးတော့ကြာနေတာဟာဝန်ထမ်းတွေမလုံလောက်တာကြောင့်မီတာကိုခက်မှန်းဖတ်တာကြောင့်လည်းဖြစ်နိုင်တယ်လို့အရင်ကမကောက်ခံခဲ့တဲ့ unit တွေကိုထည့်သွင်းစဉ်းစားတာကြောင့်လည်းဖြစ်နိုင်တယ်လို့ဦးစိုးမြင့်ကပြောပါရယ်အစိုးရအနေနဲ့လျှက်စစ် unit 150ကွင်းလွှတ်ခွင့်ပြုတာဟာလေလူစုလူဝေးမဖြစ်ပေါ်စေဖို့နဲ့ဝင်ဝင်နဲ့မိသားစုတွေအထအရောက်တတ်တာစေဖို့ဖြစ်တယ်လို့လည်းဆိုထားပါဗျ။လက်ရှိမှာမေလ1ရက်ကနေ15ရက်ထိလျှက်စစ်85 unit ထပ်မံကွင်းလွှတ်ခွင့်ပေးမယ်လို့လည်းလျှက်စစ်တဲ့စွမ်းအင်ဝင်ကြီးဌာနကကြေညာထားပါဗျ။ဆက်လက်ပြီးတော့ကျောင်းနေပြန်ဖွင့်ဖို့တခြားနိုင်ငံတွေကိုလည်လာနေစေလို့အတိုင်ပင်ခံပြောတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။ကျောင်းနေပြန်ဖွင့်မှုတခြားနိုင်ငံတွေရဲ့လုပ်ပုံကိုင်ပုံတွေကိုလေ့လာနေရလို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောပါရယ်အခြေခံပညာကျောင်းတွေကိုပုံမှန်ဆိုရင်ဇွန်လမှာပြန်ဖွင့်တာဖြစ်ပေမဲ့အခုတော့ဇူလိုင်လထဲမှာဖွင့်ဖို့စီစဉ်နေရလို့လည်းသိရပါရယ်ဒီလိုပြန်ဖွင့်မယ်ဆိုရင်ဘယ်လိုပုံစံနဲ့ဖွင့်မယ်ဆိုတာကိုတော့မသိရသေးပါဘူးအခြေခံပညာကျောင်းတွေရဲ့အောက်ဇင်းကိုဧပြီလမှာထုတ်ပြန်လေးရှိပေမဲ့အခုထိတော့မထုတ်ပြန်သေးပဲနဲ့ဇွန်လထဲမှာတော့ထုတ်ပြန်ပေးဖို့ရှိရလို့လည်းသိရပါရယ်ကျောင်းသားမိဘတအူးကတော့ကိုဗစ်ကာလမှာကျောင်းနေပြန်ဖွင့်မယ်ဆိုရင်သားသမီးရဲ့ပညာရေးအတွက်ပြန်ဖွင့်စေခြင်းပေမဲ့ကျမရေးအတွက်လည်းစိုးရိမ်တာကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေကစနစ်တကျဆောင်ရွက်စေခြင်းတယ်လို့ပြောပါရယ်ဇွန်လ15ရက်နေ့မှာပညာရေးဝန်ကြီးဌာနကိုပြန်အပ်ဖို့သမရယုံကညွှန်ကြားချက်ထုတ်ထားတာပါဆက်လက်ပြီးတော့မန္တလေးကရွှေဆိုင်နေမနက်ဖြန်ကစပြီးတော့ဖွင့်ဝင်ရပြီဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်မန္တလေးကရွှေဆိုင်နေကိုယာယီပိတ်ထားရကနေမနက်ဖြန်ဆိုရင်တော့ပြန်လည်ဖွင့်လှစ်လုပ်ကိုင်ခွင့်ရပြီဖြစ်ပါတယ်မန္တလေးမှာရှိတဲ့ရွှေဆိုင်တွေပြန်လည်ဖွင့်လှစ်ဖို့အတွက်ဒီကနေ့မန္တလေးမြို့တော်ဝန်နဲ့ရွှေလုပ်ငန်းရှင်တွေတွေ့ဆုံပြီးတော့အစည်းအဝေးပြုလုပ်ခဲ့တာပါဒီလိုတွေ့ဆုံတဲ့အစည်းအဝေးပွဲမှာမြို့တော်ဝန်ဒေါက်တာရဲလင်ကရွှေဆိုင်တွေအနေနဲ့ကျန်းမာရေးဝန်ကြီးဌာနကသတ်မှတ်ထားတဲ့စီမင်းတွေကိုလိုက်နာပြီးတော့မေလ16ရက်မနက်ဖြန်ကစပြီးတော့ဖွင့်လှစ်နိုင်ပြီလို့ပြောကြားခဲ့တာပါရွှေပြည်အောင်သူတွေအဆင်ပြေစေဖို့အဓိကထားမှာဖြစ်တဲ့အတွက်ကန့်စမ်းမဲ့ပေးပြီးတော့ရွှေဝယ်သူတွေဖောက်တယ်ဆွဲဆောင်တာမျိုးတွေမလုပ်ဖို့ကိုလည်းမြို့တော်ဝန်ကပြောကြားခဲ့တာပါဆိုင်ဖွင့်လျောင်းချတဲ့အခါမှာကျန်းမာရေးဝန်ကြီးဌာနကတတ်မှတ်စံနှုန်းတွေအတိုင်းလှုပ်ဆောင်ကြဖို့နဲ့စီကံများအတိုင်းလိုက်နာမှုမရှိရင်တော့ဆိုင်ပြန်လဲပိတ်သိမ်းရမှာဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့နိုင်ငံတကာသတင်းတစ်ပုဒ်နဲ့တင်ဆက်ပေးကြပါမယ်။အိန္ဒိယကတမီတာရှည်ပြီးတော့ကီလိုဂရမ်90ကျော်လေးတဲ့အေယာမပိနေသည်ကြီးအကြောင်းကိုပြောပြပေးကြပါမယ်။အိန္ဒိယနိုင်ငံသားတအူးဟာတမီတာနီးပါးလောက်ရှည်ရတဲ့အေယာမပိနေသည်ကြီးတစ်လုံးကိုအောင်အောင်မြင်မြင်နဲ့ပြုထောင်နိုင်ခဲ့ပါတယ်။အိန္ဒိယတောင်ပိုင်းကီရာလာပြည်နယ်ကကျေးရွာလေးတစ်ခုမှာနေထိုင်တဲ့ဂျွန်ကော့တီဟာသူ့ရဲ့ channel မှာအရန်ဖြစ်ထွန်းအောင်မြင်တဲ့ပိန်းနေပင်ကြီးတပင်ကိုပြိုးထောင်စောင့်ရှောက်ပေးထားပါဗျ။အဲ့ဒီပင်ကြီးကအသီးတွေအကုန်လုံးလိုလိုကအရွယ်အစားအရန်ကြီးတာပါ။ဒါပေမဲ့လည်းအခုခူးဆွထားတဲ့တလုံးကတော့68စင်တီမီတာရှည်ရပြီးတော့အလေးချိန်ကလည်းကီလိုဂရမ်90ကျော်ပါဗျ။ဂျွန်ကော့တီကသူ့ channel ဝင်နောက်ဖက်မှာတီးတဲ့ပိန်းနေတီကြီးကိုဂရင်းနစ်ကဘာစံချိန်မှတ်တမ်းအဖွဲ့ကအသိအမှတ်ပြုပေးဖို့မျှော်လင့်ကြောင်းပြောပါဗျ။အလေးလံဆုံးပိန်းနေသည့်တလုံးအတွက်လက်ရှိကမ္ဘာစံချိန်က 42.8 ကီလိုဂရမ်ဖြစ်တယ်လို့လည်းသိရပါဗျ။ 7 TV 7 PNU ရဲ့ဓာတ်ရိုက်ထုတ်လွှင့်မှုကနေပြီးတော့နောက်ဆုံးရရှိထားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။
The Huawei P40 Series 5G. Break the boundaries of speed and distance. Even at night, you can discover stories within stories. Huawei P40 Series.